တင်ငန်းကျောဈေးတစ်ကြီးကဆိုင်ငန်းတွေနေရာချထားရေးနဲ့ပတ်သက်ပြီးဈေးများဌာနကမဲခွဲဆုံးဖြတ်မယ်ဆိုပြီးထုတ်ပြန်ထားတာနဲ့ပတ်သက်လို့တင်ငန်းကျောမြို့နယ်ဈေးသူဈေးသားတွေကဖေဖော်ဝါရီလ19ရက်နေ့မွန်းလွဲတနင်္လာနေ့မှာစာနယ်ဇင်းရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ကျွန်တော်တို့တတိယကြီးရအောင်လုပ်နေတဲ့ဆိုပြီးတော့ဆယ်ပြည်ပတ်လည်ခန်းတွေကိုတစ်ခွက်ခွဲပြီးတော့ငါးပြည်ဆယ်ပြည်တင်းပြီးတော့လေးကြီးလုပ်မယ်လို့ကလေးရတာပါဒီဆော့တယ်မဆော့ဘူးဆိုတော့ဘယ်ခွက်ဆုံးပြတ်တော့လက်ခံမိနေရေးတဲ့တယောက်ကပန်ဆံမှုပြတဲ့အကျယ်ဝင်းကိုဘယ်ခွက်ဆုံးပြတ်တော့လုံးဝမဖြစ်နိုင်ပါဘူးနောက်ဈေးစည်းကမ်းဆောင်ထဲမှာလည်းလူဈေးဌာနအနေနဲ့လူပန်ဆံမှုဆိုင်ငန်းကျေတော်ကိုကျင်းနိုင်တယ်ကျင်းတဲ့ဆိုင်ငန်းကိုကျင်းနိုင်တယ်ဆိုတော့စီကံကျတယ်မပါပါဘူးဒါမှမဟုတ်ကျွန်တော်တို့မူလရပ်နိုင်ဖြစ်တဲ့ဆက်ပြီးပတ်လည်ကောင်းကိုဆက်ပြီးပတ်လည်လို့ပေးမယ်လို့ပြောထားတဲ့အတိုင်းပဲဆက်ပြီးပတ်လည်ရပ်နေကြပါလေဒီစာနယ်ဇင်းရှင်းလင်းပွဲကိုရန်ကုန်နဲ့တင်ကန်းကျွန်းမြို့နယ်ရှိဦးသိန်းညိုဦးဆောင်နဲ့မျိုးသားဒီမိုကရေစီပါတီတဲ့ရုံးချုပ်မှာပြုလုပ်ခဲ့တာပါတင်ကန်းကျောင်းစင်းမီးလောင်စင်ကဆိုင်ငန်းနေရာတွေကိုတပြေးညီပေးမယ်ဆိုပြီးတာဝန်ရှိသူတွေရဲ့ရှင်းမမှာသဘောတူညီမှုရရှိပြီးကမှအခုမဲခွဲဆုံးဖြတ်ဖို့ဖြစ်လာရတဲ့အကြောင်းကိုလည်းဆိုင်ငန်းရှင်တူကအခုလိုရှင်းပြသွားပါတယ်ဒီတင်ကန်းကျောင်းစင်းကြီးကိုကျွန်တော်တို့ပြန်လည်တည်ဆောက်တဲ့အခါမှာလူကမီးလောင်စင်တော့ကဈေးမှာတာဝန်ရှိတဲ့လူတွေကပြောခဲ့တာပဲကျွန်တော်တို့တပြေးညီပေးမယ်လို့ပြောခဲ့တယ်ဆယ်ပြည့်ပတ်လည်ကောင်းကိုဆယ်ပြည့်ပတ်လည်ရအောင်ပေးမယ်ငါးပြည့်ပတ်လည်ကောင်းကိုလည်းငါးပြည့်ရအောင်ငါးပြည့်ပတ်လည်ပေးမယ်လို့ပြောခဲ့ပြီးတော့ကအခုနောက်ဆုံးကျွန်တော်တို့ကျေပြပါလေပြင်းမယ်ဆိုပြီးတော့မီဒီယာသမားတွေသတင်းသမားတွေလည်းပုံမှန်များကိုသိပြီးတော့တင်ကန်းကျုပ်စကိစ္စပြင်ပြသွားပြီလို့ပြောပြီးတော့ပါတယ်ခါတော့တင်ကန်းကျုပ်စစ်တာယာကြီးဖွဲ့ရတော့ဖြစ်တော်ကိုယ်စားလှယ်ကြီးတွေကျွန်တော်ဈေးကိုယ်စားလှယ်တွေကန်ထရိုက်တာတွေဈေးဒါနမှုတွေအဲ့လိုမျိုးနဲ့ကိုယ်စိုးရင်းမှုတွေရှင်းပါအားလုံးအစီအပြောင်းလုပ်ပြီးတာပါရန်ကုန်တိုင်းဒေသအစိုးရကြီးဖွဲ့ကတော့24ရက်နေ့2017မှာတိုင်တာပို့ပါတယ်တဲ့ပို့ပြီးတော့အစိုးရဖွဲ့ရလည်း29ရက်နေ့2017မှာနောက်တော့ဖွဲ့စည်းကိုဖွဲ့ပြီးတော့ဒီလူဈေးလူဈေးသားတွေရဲ့ဌာနနဲ့မဲခွဲဆုံးဖြတ်မယ်ဆိုပြီးပြလို့ပါဈေးသူဈေးသားတွေဟာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းညော့ပါဝင်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်နဲ့ဒေါ်ဆက်ဆက်မြင့်တို့ကလည်းဒီသတင်းစာရှင်းလင်းပွဲတက်ရောက်ဖို့ဖိတ်ကြားခဲ့ကြပါတယ်။အဲဒီလိုဈေးသူဈေးသားတွေစာနယ်ဇင်းရှင်းလင်းပွဲပြုလုပ်နေတဲ့အချိန်မှာပဲတင်ကန်းကျောဈေးတာဝန်ရှိသူတွေလာရောက်ပြီးဆိုင်ငန်းနေရာချထားရေးနဲ့ပတ်သက်လို့လွှတ်တော်အမတ်တွေရှေ့မှာပဲညှိနှိုင်းဆောင်ရွက်ခဲ့ကြပါတယ်။ဒီလို Colombia ကွဲ September ဒါလားဆိုင်ငန်းကစွဲပြီးတရားပြင်ဆိုင်ငန်းကွဲကျွန်တော်ဆယ်ဝီကန်နဲ့ဆယ်ဝီကန်ဘာလို့ဘာဖြစ်လဲအပူဘာဖြစ်လဲကျွန်တော်တို့ညှိနှိုင်းတာလည်းအတိုင်းပဲညှိနှိုင်းတာနံပါတ်1ဗျာဟိုဖတ်မှတ်ရရပါပြီအခုအောင်ရတယ်ဒီတော့ပေးလို့ဘာဖြစ်သွားလို့ဘာပဲပေးလို့ရဟုတ်ပြီဘာလို့ဖြစ်သွားပြီဆိုတော့မဲခွဲတဲ့ဒီဟာကိုအတီးပြုမဲ့မဲဟုတ်ကဲ့ဘာပေါ့လဲဘာပြပြမှာကျွန်တော်တို့အဲ့ဒါဟုတ်တယ်ဒီဟာတင်ကန်းကျောင်းစီဟာပြီးခဲ့တဲ့2010ခုနှစ်ဖေဖော်ဝါရီလမှာမိလောင်မှုဖြစ်ပွားခဲ့တာဖြစ်ပြီးဆိုင်ကမ်းပေါင်း650ကျော်ပျက်စီးခဲ့တာပါအခုလိုဆိုင်ငန်းတွေနေရာပြန်လည်ချထားရေးနဲ့ပတ်သက်ပြီးမနှက်ပြန်ပေါ်တော့ဦးနေမှာလဲဈေးသူဈေးသားတွေနဲ့မဲခွဲဆုံးဖြတ်မှာဖြစ်ပါရယ်ခင်ဗျာကျွန်တော်ကိုယ်တိုင်တာဝန်ယူဆောင်ရတာဖြစ်တဲ့အတွက်အဲ့ဒီပုံမှာဒီနေ့ကျွန်တော်ကိုအကူအညီတောင်းတဲ့ဈေးသူဈေးသားများကကျွန်တော်လည်းဘောတူရက်ပေါ်မှာမဲပေးဖို့ကျွန်တော်ရှင်းတယ်နော်